န်တရားကညမအကြောင်းကတရားများနဲ့ပေါင်းစည်းခဲ့တာမင်းပြီးခဲ့တဲ့အမုန်းဝေဒနာမင်းထားခဲ့တဲ့အမုန်းဝေဒနာဘယ်ဝဲပဲစီတွေမှာအစင်မြေမှာလဲဝေခွင့်မရတာမလို့ရစိတ်အညို့နဲ့ငိုစရာနမိတ်ဆိုးတွေနဲ့ကြာဘိတ်တနိုးကမိပန်ထွားလို့မချိတန်ရမဖြစ်ပါစေနဲ့ခစ်တွေလဲပြောင်းခဲ့နေတာဖြေပါတော့ချစ်တဲ့ရှင်မကြည်ပါတော့မီးကြလာသူတော်